水头。ကြောက်ဖြူစီမံကိန်းတွေဆက်လုပ်ဖို့အတွက်ပူးတွဲထုတ်ပြန်ချက်တွေထုတ်ပြီးတဲ့နောက်မှာကြောက်ဖြူမြေပြင်တိုက်ပွဲမှာအင်အားတရာဝန်းကျင်စစ်ကြောင်းတစ်ခုလုံးဟာအေအေလက်ချက်နဲ့ပြုံးတီးသွားတယ်လို့သိရှိရပါတယ်။အာနာသိန်းစစ်တပ်ဟာကြောက်ဖြူစီမံကိန်းတွေပြုလုပ်ဖို့အတွက်တရုတ်အစိုးရနဲ့ပူးတွဲထုတ်ပြန်ခဲ့ပြီးတော့အဲ့ဒီစီမံကိန်းဧရိယာတွေနဲ့ဆက်ဆက်တဲ့နေရာတွေကိုကြီးတက်ရေတက်နဲ့လေတက်ကနေထိုးစစ်ဆင်နေတာပါ။ဇွန်လ18ရက်နေ့ညပိုင်းမှာတော့တောင်ပေါ်ဦးရေတက်ကနေခွဲထွက်လာတဲ့စစ်ကြောင်းတွေနဲ့အာရခါတပ်တော်တို့ဟာစနဲဒေသအနီးဝန်းကျင်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့အင်အားတရာကျော်ဟာထိခိုက်သေးဆုံးခဲ့တယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။တောင်ပေါ်ဦးကထွက်လာတဲ့စစ်ကြောင်းတွေအေအေထိန်းချုပ်ထားတဲ့ဘက်တွေကိုကြော်ပြီးစစ်ကြောင်းထိုးလာတော့တိုက်ပွဲတွေဖြစ်တာသေဆုံးထိခိုက်မှုများပြီးတော့100လောက်ပြန်ဆုတ်သွားတယ်။ဒဏ်ရာရတဲ့သူတွေကိုမဒေးကျွန်းကိုတဲတယ်အမဆေးကူတယ်လို့စစ်ရေးသတင်းရင်းမြစ်ကလေဝရီ FM ကိုအခုလိုပြောပါတယ်။စစ်ကော်မရှင်ဘက်ကထိခိုက်သေးဆုံးမှုတွေများပြီးတော့တောင်ပေါ်ဦးရေတက်အနီးကာကင်းကိုဆုတ်ခွာသွားတယ်လို့လည်းမြေပြင်စစ်ရေးသတင်းရင်းမြစ်ကဆိုပါတယ်။တိုက်ပွဲအတွင်းကဒဏ်ရာရတဲ့တပ်သားတွေကိုဆွဲထုတ်ပြီးတဲ့နောက်မှာလေကြောင်းကပစ်ကူပေးတာတွေလည်းပြုလုပ်နေပါတယ်။ဇွန်လ17ရက်နေ့ညပိုင်းမှာတောက်ဖြူမြို့နယ်စနဲမင်းပြည်နယ်အောင်တပြေကျေးရွာဘက်ကိုရေတပ်ကလက်နက်ကြီး၄ကြိမ်ထက်မနည်းပစ်ခတ်ခဲ့ပြီးတော့စနဲမင်းပြည်လမ်းဆောင်အနီးကိုလက်နက်ကြီးတွေကြားရောက်ပောက်ကွဲခဲ့ပါတယ်။သူတို့လာရင်ပါရာမော်တာတွေပါတယ်။ရှေလင်လာလို့ရတဲ့နေရာအထိလာပြီးတော့ပါရာမော်တာတွေနဲ့ရွာတွေကိုတိုက်ပြီးတော့ပြန်ဆုတ်တယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်ကအခုလိုပြောပါတယ်။လက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့နေရာတွေဟာတရုတ်စီမံကိန်းတစ်ခုဖြစ်တဲ့ကြောက်ဖြူရင်းနဲ့စိတ်ကမ်းဧရိယာထဲမှာရှိနေပြီးတော့နေရာအများစုကိုတော့အာရခါတပ်တော်ဘက်ကထိန်းချုပ်ထားတဲ့အရင်တွေပဲဖြစ်ပါတယ်။မေလနဲ့ဇွန်လအတွင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းမှာဒီစီမံကိန်းဧရိယာအတွင်းကကျေးရွာ20ကျော်ဟာတိုက်ပွဲကြောင့်ဒီဧရိယာအတွင်းကနေထွက်ခွာနေကြရတာလည်းဖြစ်ပါတယ်။အကောင်တို့ဟာနောက်ပြီးရပေါ်ကြီးကတားလေတိုင်နေရအောင်တုံးဝင်ကရဘာကြီးလဲဒါကြီးကဘာကြီးလဲတုံးဝင်နဲ့အကောင်တို့ဟာနောက်ပြီးရပေါ်ကြီး水头。ကြောက်ဖြူစီမံကိန်းတွေဆက်လုပ်ဖို့အတွက်ပူးတွဲထုတ်ပြန်ချက်တွေထုတ်ပြီးတဲ့နောက်မှာကြောက်ဖြူမြေပြင်တိုက်ပွဲမှာအင်အားတရာဝန်းကျင်စစ်ကြောင်းတစ်ခုလုံးဟာအေအေလက်ချက်နဲ့ပြုံးတီးသွားတယ်လို့သိရှိရပါတယ်။အာနာသိန်းစစ်တပ်ဟာကြောက်ဖြူစီမံကိန်းတွေပြုလုပ်ဖို့အတွက်တရုတ်အစိုးရနဲ့ပူးတွဲထုတ်ပြန်ခဲ့ပြီးတော့အဲ့ဒီစီမံကိန်းဧရိယာတွေနဲ့ဆက်ဆက်တဲ့နေရာတွေကိုကြီးတက်ရေတက်နဲ့လေတက်ကနေထိုးစစ်ဆင်နေတာပါ။ဇွန်လ18ရက်နေ့ညပိုင်းမှာတော့တောင်ပေါ်ဦးရေတက်ကနေခွဲထွက်လာတဲ့စစ်ကြောင်းတွေနဲ့အာရခါတပ်တော်တို့ဟာစနဲဒေသအနီးဝန်းကျင်မှာထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပြီးတော့အင်အားတရာကျော်ဟာထိခိုက်သေးဆုံးခဲ့တယ်လို့မြေပြင်စစ်ရေးသတင်းရင်းမြစ်ကပြောပါတယ်။တောင်ပေါ်ဦးကထွက်လာတဲ့စစ်ကြောင်းတွေအေအေထိန်းချုပ်ထားတဲ့